မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်အောက်တိုဘာလ27ရက်တောက်ကြန်နေ့အတွက်VOA TV သတင်းလွှာအစီအစဉ်လေးစတင်ပါပြီရှင်ဒီကနေ့အစီအစဉ်မှာရခိုင်ပြည်နယ်ကလူမျိုးစုချင်းကြားပဋိပက္ခတွေဟာကြောက်တော်နဲ့ရတဲ့တောင်မြင့်နယ်တွေမှာကူးဆက်ဖြစ်ပွားပြီးအိမ်နေမိလောင်ခဲ့သလိုအသက်ဆုံးရှုံးတာတွေလည်းရှိခဲ့တဲ့အကြောင်းမြန်မာနိုင်ငံရောက်နေတဲ့အမေရိကန်ဒုတိယဘာသာရေးဝန်ကြီးဟာသမ္မတဦးသိန
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဖွဲ့စည်းပုံကိုတင်ပြပေးမှာဖြစ်ပါတယ်။အနယ်ဒီပါတီကိုစတင်တည်ထောင်တဲ့အထက်မှာပါဝင်ခဲ့သူဗမုချုပ်ဟောင်းဦးအောင်ကြီး၊ကွယ်လွန်သွားတဲ့ဆိုတဲ့သတင်း၊မွတ်စလင်နိုင်ငံတွေမှာအစ်ပွဲတော်ဘလို့ပြင်ဆင်နေကြတယ်ဆိုတဲ့အကြောင်းနဲ့တိတ်နမ်းမဲ့ကြီးနေတဲ့ဂန်နမ်ဆိုင်တဲ့ချင်းတဲ့အကအကိုကြားကြတဲ့သတင်းတွေ
ခုနောက်ဆုံးရသတင်းတော်တွေကိုတင်ဆက်ပေးပါမယ်ရှင်ရခိုင်ပြည်နယ်ကမြို့နယ်တချို့မှာလူမျိုးစုအချင်းကြားအကြမ်းဖက်မိရှုတိုက်ခိုက်တာတွေဆက်ဖြစ်နေပြီးတော့ကြာသာပတင်းနေမနေ့အစောပိုင်းကကြောက်တော်နယ်ရေသိပ်တောင်မြို့နယ်တွေပဲကူးဆက်ဖြစ်ပွားခဲ့ပြီးတော့လူအသေးအပြောက်တွေလည်းရှိခဲ့ပါတယ်ကြောက်တော့ပိုက်ပင်မဖြစ်တာအဲမနေ့သိုးသိုးပဲခွန်နိုင်ရှင်းနိုင်ရှင်းနိုင်တော့ဖြစ်တာရခိုင်နဲ့တော့ဖြစ်တာအဲရခိုင်ကမီးချိုးတော့ဟိုစစ်တပ်ကရောက်လာတော့လုံချုံကြီးတွေရောက်လာတော့ဟိုရခိုင်ထက်ကိုသနက်နဲ့ပြစ်လိုက်တယ်လို့ပြောတာလေအဲသနက်နဲ့ပြစ်လို့ရှင်ကရခိုင်ထက်ကလူချောက်ဖြစ်ဆိုတယ်နောက်တော့အုပ်ချုပ်ရောက်တော့ရခိုင်ကြီးကထဲပြစ်တယ်လေထဲပြစ်တော့ဟိုကလာကလိုက်ခုတ်တယ်ဒါနဲ့အဲမရောက်သေးတော့အကုန်လုံးတုံးရောက်ကျောက်တော်ဒေသခံတချို့ကတော့တေဆုံတဲ့သူ၃ယောက်စလုံးဟာစစ်တပ်ကပြစ်တာကြောင့်တေဆုံတာလို့ပြောပါတယ်။ကြာသပတင်းနေ့မနေ့အစောပိုင်းမှာအကြမ်းဖက်တိုက်ခိုက်တာတွေဆက်ဖြစ်ခဲ့ပြီးတိတ်မကြခင်မှာပဲလုံခြုံရေးတပ်ဖွဲ့တွေကအခြေအနေတွေကိုထိန်းသိမ်းလိုက်နိုင်တယ်လို့ပြောကြပါတယ်။မီးရှို့ဖို့စ조사တာတွေရှိပေခဲ့ပေမဲ့လည်းစစ်တပ်ကပြစ်ခတ်တားဆီးခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့သတင်းပတ်ကွန်ကမြောက်ဦးနဲ့မြင်းပြားမြို့နယ်တွေကနေစတင်ခဲ့တဲ့လူမျိုးစုအချင်းကြားပဋိပက္ခတွေဟာအခုချိန်ထိမငြိမ်းသေးပဲအခြေအနေကရှုပ်ထွေးနေသလိုနှစ်ဖက်စလုံးကလည်းတစ်ဖက်နဲ့တစ်ဖက်အပြစ်တင်ပြောဆိုကြသလိုလုံခြုံရေးတပ်ဖွဲ့အင်အားအလုံးအလောက်မရှိတာကြောင့်အခြေအနေပိုဆိုးရတယ်လို့လည်းဝေဖန်ပြောဆိုကြပါတယ်။ရခိုင်ပြည်နယ်ဘက်ကအခြေအနေတွေကိုထိန်းသိမ်းနိုင်အောင်လုံခြုံရေးအင်အားအလုံးအလောက်အသုံးပြုဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကကြေညာချက်ထုတ်ပြန်ပြီးပန်ကြားထားပါတယ်။အကြံဖက်တာတွေရပ်ဆိုင်းတော့အောင်လူထုတရားလုံးနဲ့တာဝန်ရှိသူတွေအားလုံး WP ထိမ့်သိမ့်ပေးကြဖို့88မျိုးဆက်ကြောင်းသားများအဖွဲ့ခေါင်းဆောင်တွေကလည်းတိုက်တွန်းပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်နဲ့လူသားချင်းစာနာမှုအကူအညီပေးရေးဆိုင်ရာလုပ်ငန်းညီနိုင်ရေးမှူးအရှုပ်နေကမ်းကလည်းရခိုင်ပြည်နယ်ကအခြေအနေတွေအပေါ်အထူးစိုးရိမ်တဲ့အကြောင်းနဲ့ထိမ့်သိမ့်ရှိကြဖို့တိုက်တွန်းပါတယ်။ရခိုင်ပြည်နယ်ပြည်ပကကိုစုံစမ်းလေ့လာနေသူတယောက်ကတော့ဒေသတွင်းလူမျိုးစုအချင်းကြားယုံကြည်မှုကင်းမဲ့နေသလိုပြန်လည်တင့်မြတ်ဖို့အတွက်အချိန်ပေးရလိမ့်မယ်လို့ပြောပါရခင်ဗျာမြန်မာနိုင်ငံမှာနှစ်ရက်ကြာခီးရောက်ရှိနေတဲ့ American Du ဘန်နာရေးဝန်ကြီး Neil Wolin ဟာမနေ့ကသမရဦးသိန်းစိန်နဲ့အတူမြန်မာအစိုးရထိပ်ပန်းအရာရှိတွေနဲ့နေပြည်တော်မှာတွေ့ဆုံခဲ့ပါတယ်ဟုတ်တွေ့ရတာတွေ့ရတော့မနေ့ကတွေ့တာဒီပါလေတော့ဘန်နာရေးဆိုင်ရာဝန်ကြီးတွေပါမှာပေါ့နောက်ကြည်ရေးပါတယ်ဒီနေ့ပြန်မှာဟိုတက်ဆိုင်ဝင်ကြီးနဲ့ဆက်ပြီးတော့တွေ့ရတော့စီးကောင်းရှိလိမ့်မယ်မြန်မာနိုင်ငံရဲ့စီးပွားရေးပြုပြင်ပြောင်းလဲမှုတွေကိုအထောက်အကူဖြစ်စေမဲ့ဘန္နာရေးနဲ့ငွေကြေးလုပ်ငန်းဆိုင်ရာပညာရပ်တွေနည်းပညာတွေနဲ့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့ကပ်ညီတဲ့လုံထုံးလုံနည်းဆိုင်ရာစီမင်းစည်းကမ်းတွေဖြစ်လာအောင်အကူအညီပေးသွားဖို့စတဲ့ကိစ္စရပ်တွေအပြင်ကြံနေသေးတဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေကိုအပီးတိုင်ရုပ်သိမ်းပေးဖို့ကိစ္စတွေကိုဆွေးနွေးခဲ့ကြတဲ့အကြောင်းသမရယုံကလည်းကြေညာချက်ထုတ်ပြန်ထားပါတယ်Mr. Wolin ဟာအောက်တိုဘာလ23ရက်နေ့ကတော့မြန်မာနိုင်ငံမှာယင်းနှိမ့်ညံ့ခြင်းကြတဲ့စင်ကာပူခြေဆိုင် American Company တွေရဲ့ကိုယ်စားလှယ်တွေနဲ့တွေ့ဆုံပြီးမြန်မာနိုင်ငံမှာစီးပွားရေးလုပ်ကိုင်နိုင်မှုအခြေအနေတွေစီးပွားရေးပြုပြင်ပြောင်းလဲမှုအခြေအနေတွေကိုမေးမြန်းဆွေးနွေးတာတွေလုပ်ခဲ့ပါသေးတယ်ရှင်ဖြစ်တဲ့မြန်မာတပ်မတော်ကိုဗိုလ်ချုပ်ကြီးနေဝင်ဦးဆောင်ခဲ့စဉ်ကတပ်မတော်ရဲ့ဒုတိယခေါင်းဆောင်ဖြစ်ခဲ့ဖို့သူအငိမ့်စားဗိုလ်မှူးချုပ်ဦးအောင်ကြီးဟာအောက်တိုဘာလ25ရက်နေ့ကအသက်64နှစ်အရွယ်မှာနှလုံးရောဂါနဲ့ရန်ကုန်မြို့မှာကွယ်လွန်သွားခဲ့ပါပြီ။ကိုယ့်ရဲ့လာငငယ်ရဗော်လီဆိုဂျီလီပါတီမှာလုပ်ခဲ့ကြိုင်မဲ့တဦးအနေနဲ့တော့ဒါပြီးတော့တိုင်းပြည်ကိုလည်းသူကခေါင်းဆောင်လာတဲ့ဒုတိယပုဂ္ဂိုလ်အနေနဲ့လှုပ်လာခဲ့တဲ့ပုဂ္ဂိုလ်ပြီးတော့ခေါ်ရွေးပြီးတော့တိတ်ပြီးတော့ဟိုအယူမသီးတဲ့မပြည့်နှံ့တဲ့ပုဂ္ဂိုလ်မျိုးဖြစ်နေတော့သူဂူလူကွယ်လနာကြာတော့မချမ်းသာမလို့ဒါဖြစ်ရပါတယ်
Pemujuk Hong Aungiha, Changda Buama, Koloni Neche Sanjiye, Mi Aulu Shamuri Ma Pawanga B, Dutia Gaba Sekala Twin, Pama Lula E Tamaro, Bianne, Pama Kagwa E Tamaro, BD Eroma, Tamaro Aya Sheep Chilagabare, Dutia Gaba Se Bima, Tambu Bibu Loto Ama, Siwondan Taye, Tamu, Erigadisin, Dutia Kawai Uzijo, G, Sinti, Tawan Tansanga Biro, Tatongoya Chosen Nakune, Bojoji Niwe, Anna Thing Sekonsima, Dutia Gonzong Pikabare, Tatongoya Chosa Dungunema, Simu Danyangane, Yasekangaya B, Tatongoya Shise Shikune, Ludu Yero Bonji Nabai, Satimala, Muta, Democracy, Puejo, Puezide Aka, Okata Pilagabare, Tabimele, Nabima, Badi Dunangay, Nimbuamu Pipogayaga, Uongji, no Twetwagabare. တထောင်962ခုနှစ်ဇူလိုင်လ9ရက်ကကျောင်းသားတွေတွေ့မိကြခဲ့ရတာနဲ့တမိုင်းဝင်ကျောင်းသားသမဂ္ဂအဆောက်အုံကိုဘုံခွဲဖြစ်စေခဲ့တာတွေအတွက်ဥနေဝင်းနဲ့ဥအောင်ကြီးတို့အကြားအပြန်အလှန်ဆွဆွဲပစ်တင်တာတွေရှိခဲ့ပါတယ်ခင်ဗျာ။ကမ္ဘာတစ်ဝန်းကမွတ်စလင်နိုင်ငံတွေမှာအစ္စလာမ်ဘာသာဝင်တွေရဲ့ဘာသာရေးထိမ့်မှတ်ပွဲတော်တစ်ခုဖြစ်တဲ့အစ်ပွဲတော်ကိုဆင်နွှဲဖို့ပြင
Bangladesh Nangan, Daga Muro Sigo, Yau Dwajabi, Lurene Siga, Pizanid, Zirkurema, Norigo, Yang Chabi, Ipuero Dre, Pinsinid, Midazuriga, where you need Araba, It El Ara Bueroha, Demano Ibrahimga, Piata Kinsima, two pay target a greed dying, Tapitu Ismaigo, Solo Pay and Lure, Sesanago, Kumbupiro, Kabata one Muslim Riga, Solo Pesachi, Tame, Saying Jibare, Puero Pipare, Nissin D. Ipuero Dre, Noire, Saydre. ကလေးအုပ်တွေနဲ့တိုးတွေအပါဝင်တရိษံတွေကိုစည်စည်ရင်ကြပါတယ်ပါကစ္စတန်နိုင်ငံမှာလည်းအလားတူပါပဲဒီပွဲတော်တစ်ခုတည်းအတွက်ကိုပဲတရိษံကောင်းကြီးဆယ်သန်းနီးပါးစီရင်ကြတာပါဒါပေမဲ့လည်းဒီနှစ်မှာကုန်စည်နှုန်းတွေတက်နေတဲ့အတွက်ရောင်းသူရောဝယ်သူတွေပါအခက်အခဲဖြစ်နေကြပါတယ်ရှင် Nissin Jimbare, Hat, Piabu Puerogo, Teapu Dre, Tombom Yazo, the Musliniha, Saudi Arabia Nanga, Macamuma, Yashi Nijavare Arapa Tangoma, Neloni Telara and Emia, Piapu Lu Ojiha, Le Sue Yashi Lanijavare Hat, Piapu Kitwaraha, Islam Bada Wene Dre, Dika Yepare, Kesaya Jitkupi B, Gogo Jin Sayama, Amir Mazo, Losaunabe, Pipare, the two Piabu de Soye. Dikis and Dread Nepomyas or Pinsin Gajabare, Rajangle, Hat, Piapu, Toki, Dwala, Guinyade, Muslim, Dreddor, Emetan, Silu, Shabwaya, a Chinkala, the Ku, Pipare, Maka, Piapu, Kizin, Ha, Kekebi, a Conjam, Yalone, a Dread, Dana, Ne, Muslim, in an air, Poata, the Dama, a Nezon, the Jano, Mapimini, Dwane, on Josa Jabare. It Alda Puero Gala, a drink, a Pika, yes, a time, Lu, serious, it daga, Gina, like Bare. Jani Menegani, the Nilani tea, Pika, yes, Tame Lu, Suya Sitaka, Gina, we may, the Bonega, Taika, Punja, Layeno, Pian Time, Lu, Piovare, a Jampe Usurega, Throni Arima, Apirari, then a Kayan meet out Pidinari, Lulame, so you know, Topian Wame Lu, Jadabrini, Yeni Banga, Nanga, my Yogan, the Rintanagani, Gina, like Dava, Erikala, Drima, Anisia, Nanganigani, Biro, Neza Drigo, Piabi, then a guy we will quote in Amuri, Mulopo, who let the deep big amare, Syria, Lumia, Yetamro, Yetamut Uga. တူလူတွေအနေနဲ့အပြစ်ခတ်ရစဲရေးကိုလိုက်နာမှာဖြစ်ပေမဲ့လို့သူတို့ကိုတိုက်ခိုက်လာရင်တော့တုံ့ပြန်သွားမယ်လို့ပြောပါတယ်။နှစ်ဖက်စလုံးဟာအရင်တုန်းကအပြစ်ခတ်ရစဲရေးသဘောတူညီချက်တွေကိုချိုးဖောက်ခဲ့ကြဘူးပါတယ်။ဒါပေမဲ့လည်းစီးရီးယားနိုင်ငံအတွင်းမှာလှုပ်ရှားတဲ့အန်ဆာအယ်အစ္စလာမ်ဆိုတဲ့အစ္စလာမ်လက်နက်ကိုင်အဖွဲ့ကတော့အပြစ်ခတ်မရစဲဘူးလို့ပြောပါတယ်ရှင်။ American Tamara Barack Obama ha, not a jin, Yuka Kayabu Dre, Pine Etomia Sima, Marathon Messu, Sion Wedi, Jada Briniga, Trekedalo, Tupianbe, Mid Romney Hale, Aladube, Messu, Sioye Kizini, Twagabare. Tamara Obama ha, Florida, Virginia, Ohio Rulu, Betube Bamesura, Kuchin, Dijava Mabiona, and Dede Pinedesi, Messu, Sionye, Twagabare. Mr. Romney Garo, Adika Apin, Ohio Pinema, Messu, Sion Webilo Cabare. သမရလောင်းနှုတ်ဥပ္ပေါ်မက်ဆာနာရှင်ရဲ့ထောက်ခံမှုအညီအမျှလို့ဖြစ်နေတာကြောင့်အထူးသဖြင့်ဘသူ့ကိုထောက်ခံမယ်ဆိုတာမသေးကြသေးတဲ့ပြည်နယ်တွေကဘသူ့ကိုမဲပေးမယ်ဆိုတာမဆုံးဖြတ်ရသေးတဲ့မက်ဆာနာရှင်တွေရဲ့ထောက်ခံမှုဟာသူတို့အတွက်အထူးအရေးကြီးနေပါတယ်။မစ္စတာရိုမနီအိုဟိုင်းယိုပြည်နယ်မှာအာယုံစိုက်ပြီးမဲဆွယ်စည်းရုံးတာဟာအိုဟိုင်းယိုပြည်နယ်မှာအနိုင်မရပဲဘယ်ရီပပ
Mr. Obama go to talk on the job, Jinya Library, come here. ကုလသမဂ္ဂဒွေးမှုချုပ်ဘန်ကီမွန်းနဲ့တရုတ်နိုင်ငံကထင်ရှားတဲ့နုပညာရှင်အိုင်ဝေဝေတို့ဟာအခုလက်ရှိကမ္ဘာတစ်ဝှမ်းလုံးမှာလူကြိုက်များနေတဲ့တောင်ကိုရီးယားရပ်ပါဆိုင်ရဲ့ဂန်နမ်စတိုင်ဆိုတဲ့သင်းနဲ့အကကိုကကြတဲ့ဒွေးထဲမှာပါဝင်သွားပါပြီရှင် တွေ့မှုချုပ်ဘန်ကီမွန်ဟာအင်္ဂါနေ့ကကုလသမဂ္ဂရုံးချုပ်မှာဆိုင်နဲ့တွေ့ဆုံတဲ့အချိန်မှာဆိုင်ကပြပေးတဲ့အကကိုကဖို့စူးစမ်းခဲ့ပါတယ်အဲဒီနောက်မစ္စတာဘန်ကအခုဆိုရင်သူဟာကမ္ဘာပေါ်မှာအထင်ရှားဆုံးကိုရီးယားလူမျိုးတစ်ယောက်မဟုတ်တော့ပဲဆိုင်ကိုအဲ့ဒီအဆင့်တွဲပြောင်းပေးလိုက်ရပြီဖြစ်တာကြောင့်နင်းနေတော့မနာလိုဖြစ်မိတယ်လို့ဟာတာလို့ပြောခဲ့ပါတယ်တခါ တရုတ်နိုင်ငံကထင်ရှားတဲ့လူပညာရှင်အိုင်ဝေဝေဟာလဲသူ့ဂန်နမ်စတိုင်ကရာကိုရိုက်ထားတဲ့ဗီဒီယိုတစ်ခုကိုထုတ်ပြန်လိုက်ပါတယ်။သူ့တငယ်ချင်းတူရဲ့အိမ်ကိုတရုတ်အာဏာပိုင်တွေကဖြိုချဖျက်ဆီးပစ်လိုက်တယ်ဆိုတာကိုကြားခဲ့ရပြီးတဲ့နောက်ဒီအကနဲ့ဗီဒီယိုကိုရိုက်ဖို့ဆုံးဖြတ်ခဲ့တာလို့အိုင်ဝေဝေကပြောပါတယ်ရှင်။ ခုဆက်လက်ပြီးတော့သတင်းဆောင်ပါးတွေကိုတင်ပြပေးပါမယ်ခင်ဗျာ မြန်မာနိုင်ငံကြီးခိုင်ပြည်နယ်မှာဖြစ်ပျက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးစိုးရိမ်တဲ့အကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံလူခွင့်ရေးချင်းနေဆိုင်ရာထူးဆောင်စစ်ဆေးမှုသောမတ်စ်အိုဟေးကင်တာနာကကျွန်တော်တို့ကုလသမဂ္ဂရုံးချုပ်သတင်းစာရှင်းလင်းပွဲအတွင်းပြောသွားပါတယ် ဘောရဝဒနဲ့မွတ်စလင်အဖွဲ့အစည်းတွေကြားဖြစ်ပွားနေတဲ့တင်းမာမှုနဲ့ပြည်ပခတွေအတွက်အယိုးဆွဲနေတဲ့ဘာသာရေးလူမျိုးရေးခွဲခြားမှုတွေမုန်တိမှုတွေပါဝင်အခြေခံအကြောင်းရင်းတွေကိုအစိုးရကကင်တွယ်ပြင်းပေးရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီနေရာမှာရိုဟင်ဂျာတွေပေါ်ခွဲခြားဆက်ဆံမှုတွေကိုပြုပြင်ပြီးသူတို့ရဲ့လူခွင့်ရေးကိုလေးစားဖို့အစိုးရကိုကျွန်တော်တိုက်တွန်းပါတယ်ဒီထဲမ
part of the authorities in Myanmar ready to look မြန်မာပြည်ကိုပြီးခဲ့တဲ့ဩဂုတ်လကကျွန်တော်ရောက်ခဲ့ပါတယ်အာဏာပိုင်တို့ကဒီကိစ္စကိုအဖြေရှာဖို့အစဉ်အသင့်ဖြစ်နေတာရခိုင်ပြည်နယ်ကလူ့ဖွဲ့စည်းအားလုံးကိုစာနာမှုအထောက်အပံ့တွေရောက်စေဖို့ရိုးသားစွာအားထုတ်နေတာတွေ့ခဲ့ရပါတယ်အခုခါမှာသူတို့ဟာစစ်မှန်တဲ့အဖြေရှာဖြေရှင်းမှုမှန်ကန်တဲ့ဆုံးဖြတ်ချက်မချမှတ်ရသေးတာကိုတွေ့နေရပါတယ်ဒီသတင်းပတ်အတွင်းမှာမြန်မာနိုင်ငံရခိုင်ပြည်နယ်မှာလူမျိုးစုနဲ့ဂိုင်းကနာကွဲတိုက်ခိုက်မှုတွေအချိန်တိုးမြင့်ပြီးဖြစ်နေတယ်ဆိုတဲ့သတင်းတွေကြောင့်အမေရိကန်ပြည်ထောင်စုအနေနဲ့အထူးပဲစိုးရိမ်မိပါတယ်သက်ဆိုင်သူတွေအားလုံးအနေနဲ့ထင်းထင်းသင်းသင်းရှိကြဖို့နဲ့တိုက်ခိုက်မှုတွေအားလုံးကိုရပ်ဆိုင်းဖို့တိုက်တွန်းပါတယ်။ဆက်ပြီးတော့ဖြစ်နေတဲ့အကြမ်းဖက်မှုတွေရပ်ဆိုင်းသွားအောင်လို့ချက်ချင်းအရေးယူလှုပ်ဆောင်ဖို့ဘေးဒဏ်သင့်ဒေသတွေစီလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးနိုင်ရေးအပြည့်အဝခွင့်ပြုဖို့အခုဖြစ်ရတွေနဲ့အရင်တုန်းကဖြစ်ရတွေပေါ်မှာအလျင်အမြန်နဲ့ပွင့်လင်းမြင်သာမှုရှိတဲ့စုံစမ်းစစ်ဆေးမှုလုပ်နိုင်ရေးအာမခံမဲ့ငြင်းရတဲ့အဖြစ်တစ်ခုစီကိုဥတည်တဲ့ပြောဆိုဆွေးနွေးမှုတွေစတင်ဖို့မြမအစိုးရအရက်ဖက်နဲ့ဘာသာရေးခေါင်းဆောင်တွေအပါအဝင်နိုင်ငံတွင်းကတာဝန်ရှိသူတွေအားလုံးကိုနိုင်ငံတကာအသိုက်အဝန်းနဲ့အတူကျမတို့လည်းတိုက်တွန်းပါတယ်။ရခိုင်ပြည်နယ်ကအခြေအနေဟာလူမျိုးစုနဲ့ဘာသာရေးဆိုင်ရာအစုတွေအကြားအပြန်အလှန်လေးစားမှုရှိဖို့မြမနိုင်ငံမှာအမျိုးသားပြန်လည်တည်မြဲရေးရရှိနိုင်တဲ့လေးနက်တဲ့ကြိုးပမ်းအားထုတ်မှုရှိဖို့အရေးတကြီးလိုအပ်နေတယ်ဆိုတာကိုမိမောင်းထိုးပြနေပါတယ်လို့လဲအမေရိကန်နိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူဗစ်တိုးရီးယားနူလန်းကပြောသွားပါတယ်အမေရိကန်နဲ့မြန်မာတာဝန်ရှိသူတွေကြားမကြသေးခင်ကလုတ်ခဲ့တဲ့လူခွင့်ရေးဆိုင်ရာဆွေးနွေးပွဲတွေမှာရခိုင်ပြည်နယ်ကိစ္စဟာအကြောင်းအရာတစ်ခုအနေနဲ့ပါဝင်ခဲ့တယ်လို့သူကပြောပါတယ်ဒီကိစ္စဟာအင်မတန်ခက်ခဲတဲ့တဒနာတရက်ဖြစ်ပြီးကင်တွယ်ဖြည့်ရှင်းနိုင်ရေးအတွက်အမေရိကန်အနေနဲ့မြန်မာတာဝန်ရှိသူတွေနဲ့အတူနီလန်ပေါင်းစုံနဲ့လှုပ်ဆောင်နေပါတယ်လို့လဲမစ်နူလန်းကပြောခဲ့ပါတယ်အခုလဲအမေရိကန်ဘက်ကဘယ်လိုအကူအညီပေးနိုင်မလဲဆိုတာမြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးဒဲရက်မစ်ချဲကမြန်မာအစိုးရနဲ့မေးမြန်းပြောဆိုသွားမယ်လို့ဗစ်တိုးရီးယားနူလန်းကပြောပါတယ်ရခိုင်ပြည်နယ်ကဘေးဒဏ်သင့်လူထုအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီအမေရိကန်ဒေါ်လာ 1.8 တန်းကိုအမေရိကန်ပြည်ထောင်စုကမကြသေးခင်ကပဲပေးအပ်ခဲ့တာကိုလဲမစ်နူလန်းကထောက်ပြပြောဆိုခဲ့ပါတယ်အထောက်အကူဖြစ်စေရေးလှုပ်ပေးနိုင်တာမှန်သမျှကိုအမေရိကန်အနေနဲ့လှုပ်ဆောင်နေကြောင်းနဲ့မြန်မာအာဏာပိုင်တွေနဲ့လည်းအမြဲမပြတ်ဆက်သွယ်ပြောဆိုနေကြောင်းရခိုင်ပြည်ကအခြေအနေတွေနဲ့ပတ်သက်ပြီးအ
American dengan jari tanah pihak sokongan itu Victoria Nulanga pihak barat kena. Turki dengan ha, anak dengan negara luar jamar, asyik lebayan di taya demokrasi misu terang tanpa dikulu bape. Tapi me CPJ lo kore dengan negara dengan demamnya kagwe sanksi upaya singhazar kumar. Turki dengan ha, kebawa ma dengan demari ko pansi tangchamu amiazong sini dengan dikulu sobare. Turki dengan ma lesi cinca kanyar dengan demar kuna secara sibi dengan demari tiaswe kanthar amuba tangneci sini de lo diupaya biobare. Nyempuazia kisah yang dego, jeja, pujara, dengan temari ini ne, pansi yeyu kaya me sura pi amyori, asam piya congja yare lo, Turki dengan dau dega pujo sujara jau, VOA dengan dau merisam laltenga dengan pipu thabare, abye songoro makin piutuiga, tiap piya piwa mekamya. Dengan temari poma pansi yeyu muri gu sanjene asam piya goriha, Turki nengen de ma ni pau mia swa sila kere subi me. Manika Salu Pobiro Shemila Gera Pipare. Di Pimien Tantan Yazwimu Suswe Jatune Yeyu Kayame Yeyu Sao Sae Niyare. Achintao Negane Wulai Twalai Pinere Turugi Drindama Teyalao Pigere Netonga Shigeraba. Turugi Nangan Traumenga Katabongu Ye Pongka Murine Patalu Drinyita Popya Darigo Turugi Suyaga Mechai Babu. Achintao Nema Shide Drindama Adromemiaha Di Katabongu Ne Patabiro Yeyita Popya Gejare Adre Achintao Kandajara Pipare. Tapi memang begini nanti orang sedek kuni macamlah setia ni garo. Memang jadi terindah nak upit je. Amat syuk ne nanti senyara ruha. Kata bungli jangan gue jeda bungli mahu pene di soya gue senjeng lucu musure. Nanti soya ni sih dia pemandu kuni panjikan yang jahara ba. Siapa nanti ye agli lay samu jang saud ogu syuka hegera ba. Senyara garo memang jadi terindah. Harantik lucu tapi kaya re jang gue jeda gera pipare. Turki dengan mahagulu biu terindah mari pansi tangca kenyare cini rina petalu niyamu mah cisaite CBJ lu korre dengan kader terindah mamiya kakuai sangsawi apuaga lila tungtatu Nina aknya nuwaga gulu biu bare. According to local groups, ที่ต่างกันเช่นเดียวกันที่เกิดในท้องสัตว์คนนี้ก็มาในงานกู้สกามุสเวจกาซาลูแต่ยังส่งเพื่อเชื่อใจปอมาแต่ส่งเดียร์ล้วนมูในองจูซามุสาร์เสสเวจเป้าหมายส่วนเนี่ยแต่เรื่องที่มารีโอยาสเวจพิมพ์ตินทาร์มูบ้างต้องทำงานในงานเราที่สิบาร์ชุกเนี่ยเช่นเดียวกันที่เกิดในท้องสัตว์คนนี้ก็มาในงานกู้สกามุสเวจกาซาลูแต่ยังส่งเพื่อเชื่อใจปอมาแต่ส่งเดียร์ล้วนมูในองจูซามุสาร์เสสเวจเป้าหมายส่วนเนี่ยแต่เรื่องที่มารีโอยาสเวจพิมพ์ตินทาร์
Istanbul မြို့မှာပြောခဲ့ပါတယ်။နိုင်ငံတကာရဲ့ဖိအားတွေကြောင့်သူပြန်လွတ်လာတာလို့ယုံကြည်တဲ့အကြောင်းလဲရှုကပြောပါတယ်။ဝူဂျီချိုအာရဂန်ရဲ့အထူးအမိန့်နဲ့ကျွန်တော်ပြန်လွတ်လာခဲ့တာပါ။ကျွန်တော်နဲ့နဒင်းချန်နေရာတို့နှစ်ယောက်စလုံးအတူတူပါပဲလို့တူတူကီဘာသာစကားနဲ့ရှုကပြောသွားတာပါ။ရှုပ်ပြန်လွတ်လာတဲ့ကိစ္စအပေါ်မှာရောဒီသတင်းမီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတစုံတရာမှတ်ချက်ပေးဖို့တောင်းဆိုခဲ့တဲ့အပေါ်မှာပါတူရကီဆိုရကပြန်လည်တုံ့ပြန်ခဲ့ခြင်းမရှိပါဘူးသတင်းမီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်လို့စိုးရိမ်မှုတွေတိုးလာနေတာကဥရောပသမဂ္ဂအဖွဲ့ဝင်ဖြစ်လာဖို့ကြိုးစားနေတဲ့တူရကီနိုင်ငံအထက်ထိခိုက်စေတယ်လို့ဥရောပသမဂ္ဂကပြောဆိုနေပါတယ်တူရကီနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်အပေါ်ဖိနှိပ်မှုတွေနဲ့ပတ်သက်လို့စိုးရိမ်တဲ့အကြောင်းအမေရိကန်ပြည်ထောင်စုကလည်းထုတ်ဖော်ပြောဆိုထားတာပါတူရကီနိုင်ငံဆိုင်ရာအမေရိကန်တန်အမတ်ကြီး Francis Richardoni ကတော့ There's a chilling effect. There's the feeling that one ကိုရေးလိုက်တဲ့ပြည်မြင်တန်ရပေါ်မှာပြောလိုက်တဲ့အရာတစ်ခုအတွက်အလုပ်ပြုသွားနိုင်တယ်ဆိုတဲ့ခံစားချက်မျိုးအနောက်ဆက်ပြေးခံရမလားထောင်ချခံရမလားအာဏာပိုင်ရေးစစ်ဆေးမင်းမြန်တာခံရမလားဆိုတဲ့အတွေ့အမျိုးရှိနေပါတူရကီနိုင်ငံပေါ်မှာမိတ်နိုင်ငံတွေရဲ့ဖိအားတွေရှိနေပေမဲ့လို့သတင်းသမားတွေနဲ့ပတ်သက်တဲ့အခြေအနေတွေကတော့ပိုပြီးတော့ကောင်းလာမယ့်ပုံမတွေ့ရသေးပါဘူးဒီကိစ္စနဲ့ပတ်သက်လို့ကန့်ကွက်ဆန္ဒပြပွဲတွေကလည်းဆက်ပြီးတော့ရှိနေသေးပဲဖြစ်ပါလေရှင် VOA American တန်ရဲ့ TV အစီအစဉ်တွေကိုနေ့စဉ်တစ်နေ့နှစ်ကြိမ်ထုတ်လွှင့်ပေးနေပါလေရှင်အပတ်စဉ် TV Magazine အစီအစဉ်ကိုတော့စနေညပိုင်းအစီအစဉ်တနင်္ဂနွေမနေ့ညနဲ့တနင်္လာမနေ့ညအစီအစဉ်တွေမှာရှုစားနိုင်ပါတယ်အင်္ဂါမနေ့ပိုင်းကနေပြီးတော့စနေမနေ့ပိုင်းထိလည်းနေ့စဉ် TV သတင်းလွှာအစီအစဉ်ကိုမနေ့ညထုတ်လွှင့်တင်ဆက်ပေးနေပါတယ်။ VOE ရဲ့ TV အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်ကြံပြုခြင်းနဲ့ဆိုရင်တော့ email လိပ်စာ burmese@voanews.com ကိုစာရေးသားနိုင်ကြပါလိမ့်ရှင်။
CFC Combined Federal Campaign လို့ခေါ်တဲ့ American ပြည်အောင်စုအစိုးရဝန်ထမ်းတွေစုပေါင်းပြီးတော့ရန်မုံငွေရှာကြတဲ့စတင်တဲ့အခမ်းအနားဖြစ်ပါတယ်အခြေခံအားဖြင့်ဆိုရင်ဒီ American Brahida Longani, Piran Piva, Chesai Brahida Longani, American Soya Winan, Supam, Jamu, Shazara, Pipare, a Soya Winan, Napataka Yare, Lazang, Widiani, Pio, Pamana, Nemia, Misugo, Eri Brahida Longani, to a Quaway, Pipio, Luranda, Pipare. Tinne Kanaye, Tuja Jagaro, the Yamu Shan Lozamugo, Clariga, the Saint Lumiaja, Pianet, and Lozanga, Pipare. That's how the Yamu Shan Pimugala, Sartin, like the Nit Lonzo, where Kanama. Few American than ye, Badazaga, Tana, Bounzonga, Tete Jajua, Bawin Jarawa. Afghan Tana, a tenry winner, and mute the miri, through the miri good, through you ya, whistle me, Lala Papa, Simian, Biro, Puerto Lara, Driadlu. But ten Badazagane, a tenry winne, but ten Tana, a tenry winner ye, Dada Miri Gale, Druga, Samata, Dunya, Pianare, Didanga, Lara Mulu. Leshi American Pianzugo, Yoshine Bureau, a Simian Pinari, through Dinja Yanidlu, through Dita Male, Pina Yvan, Pombu Mushianlu, Losang Bijamare, Lupjavari, Nematana Goza, Simote, Lonzore, Limpu in a Tigaro. Hi, ladies and gentlemen, my name is Lynn Daddy. I'm going to talk about poor children. One in four children in Africa die before the age of five. Africa clinging a layama, deoga, at the nanny, my big ma, de son doyawari. Kawat lama, so in clay chayama, deoga, pina, denjago, meyawau. Pumuzen and anima, clay layama, deoga, gemma ye, sound shamu, meyawau. Kawat lama, the nazia clinging a reha, a jaudia ama, a deception than niara, miajiba, through what tomorrow all of one won't kuni jayawa me, or limbo in the piodoraba. ဒီနေ့အခမ်းအနားမှာကျမတို့မြန်မာဌာနကိုစားပြုပြီးတော့ပါဝင်တက်ရောက်တဲ့သူကတော့ကိုသားညုံနဲ့သူ့ရဲ့သမီးလေးလင်းပွင့်နေတီဖြစ်ပါတယ်အဲ့တော့ဒီခမ်းအနားနဲ့ပတ်သက်ပြီးတော့ကိုသားညုံကိုမေးကြည့်ပါမယ်ကိုသားညုံရေဒီနေ့အခမ်းအနားကြောင်းနည်းနည်းရှင်းပြပါရှင့်ဟုတ်ကဲ့ဒီခမ်းအနားကတော့ CFC ပေါ့နော်ကွန်ပိုင်းဖက်ဒရယ်ကမ်ပိန်းဆိုတော့ကတော့ဒီတကဘာလုံးမှာပြဟိတလုပ်နေကြတဲ့အဖွဲ့အစည်းတွေကိုဒီအဖွဲ့အစည်းတွေကိုကျွန်တော်တို့ဒီအစိုးရဝန်ထမ်းတွေမှာနော်ဖက်ဒရယ်ဝန်ထမ်းတွေကနေပြီးတော့နှစ်စဉ်ဟို ထောက်ပံ့ကူညီတာပေါ့နော်ရမုံငွေထည့်ပေးတာဟိုရမုံငွေထည့်ပေးတဲ့ကမ်ပိန်းကိုကူစပြီးတော့လုပ်တာစပြီးတော့လုပ်တဲ့အနေနဲ့ဖွင့်ပွဲအနေနဲ့စလုပ်တဲ့ခမ်းအနားမှာအဲ့မှာတော့ခုနကလေးတွေကိုခေါ်ပြီးတော့ခုနသူတို့ရဲ့ concern ပေါ့သူတို့ဘာနဲ့ကဘာကြီးမှာဘာနဲ့ပတ်သက်လို့သူတို့ပူပင်စိတ်တွေရှိလဲကလေးကမျိုးပြောပါတယ်ခုနပညာရေးအကြောင်းပြောတဲ့လူရှိတယ်ဆေးရန်ငမမှုပြောတဲ့အကြောင်းလူရ
ကိုသားနဲ့ပြောပြီးတော့အခုမြန်မာဌာနကိုသာစစ်မမတက်ပြီးတော့ဒီရမုံငွေအတွက်လုံးစော်ပေးတယ်ကိုသားညွန့်ဦးရဲ့သမီးလေးလင်းပွင့်တဲ့ဒီကိုမေးကြည့်ပါမယ်မိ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 ဒီနေ့စစ်မမပါတယ်ပြောခဲ့လေမိမိကဆေးရဲတဲ့ဟွာကလေးတွေပြောပြတာကလေးတွေအတွက်မိမိကပါတယ်တောင်းဆိုတယ်လေမိမိကဆေးရဲတဲ့ကလေးပြောပြတာပြီးတော့မိမိကသူတို့ကူညီတယ်ပြီးတော့ဟွာမိမိက education while low channel as the kids get up ဘာသာမျိုးစုံနဲ့အတန်လွင့်နေတဲ့ VOE ရဲ့တက်တန်း80အတွင်ဒီလိုမျိုးစူပေါင်းရံမုံငွေရှာဖွေမှုမှာပါဝင်ခဲ့တာကြောင့်ဒါဟာမျိုးဆက်30ဆားတစ်ဆိုင်မက်မက်နဲ့ရံမုံငွေရှာဖွေခဲ့တာဖြစ်တယ်လို့အခမ်းအနားမှုလည်းဖြစ် The campaign has been in existence for over 50 years and during that time ကျမတို့ဒီရံမုံငွေရှာဖွေမှုစုပေါင်းကင်ပိန်းကိုလှုပ်ဆောင်လာတာနှစ်ပေါင်း50ကျော်လာပါပြီဒီနှစ်ပေါင်း50ကျော်ကာလအတွင်းမှာ American ပြည်ထောင်စုအစိုးရဝန်ထမ်းတွေရံမုံငွေစုစုပေါင်းတန်း 9,000 ကိုထည့်ဝင်လှူဒါန်းနိုင်ခဲ့ပြီးပါပြီဒေသနာရပရဟိတအဖွဲ့တွေနဲ့ပြည်တွင်းအခြေစိုက်ပရဟိတအဖွဲ့တွေကိုရောကမ္ဘာဒေသအနှံ့ပြားကနိုင်ငံတကာပရဟိတလုပ်ငန်းတွေအတွက်ပါအလှူငွေတွေရှာဖွေပေးနိုင်ခဲ့ပါတယ်ခလေးတွေအတွက်ကူညီပေးနိုင်ခဲ့တယ်ငတ်မှုသူတွေကိုအစာရေစာဖြည့်တင်ပေးနိုင်ခဲ့တယ်တရိတ်ဆန်တွေကိုအကာအကွယ်ပေးနိုင်ခဲ့ပါတယ်ပတ်ဝန်းကျင်ကိုလည်းဝိုင်းဝန်းထိမ့်သိမ်းစောင့်ရှောက်ပေးတယ်လို့အများပြည်သူအတွက်ကျန်းမာရေးဆေးဝါးစေတုတေသနာတွေအတွက်ပါပရဟိတလုပ်ငန်းပေါင်း
ဒီတော့ 9000ကျော်အတွက်စုပေါင်းရံမုံငွေရှာဖွေပေးနေတာပါဒါကြောင့်ကျမတို့အလှူခံလို့ရတဲ့ဒေါ်လာတစ်ဒေါ်လာတိုင်းကကမ္ဘာတောင်တနေရာကတစုံတယောက်ကိုအကူအညီပေးနေတာဖြစ်ပါတယ်ရှင် Hi, my name is Lynn. Mr. Reddish, can you please come up the stage? Can we count on you to give to the CFC? ဒီကနေ့ဘီဂီမာရောဗီယိုရဲ့အမှုဆောင်အက်ဒီတာစတီဖ်ရက်ဂျစ်ကိုစင်မော်ကိုဖိတ်ခေါ်ပြီးတော့အလူခံဖြတ်ပိုင်းမှာသူ့ရဲ့ကိုယ်ရေးချက်လက်နဲ့အလွန်ငွေပမာဏကိုရေးဖြည့်ခိုင်းခဲ့တာမလို့အားလုံးကသဘောတကျနဲ့လက်ခုပ်တီးအားပေးခဲ့ကြပါတယ်ဒီအခမ်းအနားအစမှာအယ်ဘေးနီးယားဌာနကအမျိုးသမီးစင်မာရောပြောတော့တာရှိပါတယ်ကိုကအများများပေးရင်အများများပြန်ရပါမယ်တဲ့ ဆိုလိုချင်တာကတော့မြန်မာဆန်ဆန်ပြောရမယ်ဆိုရင်သူတစ်ပါးပေါ်မှာထားတဲ့မေတ္တာဆေနာအကျိုးကကိုကိုရောင်းပြန်ဟပ်လိုက်မယ်ဆိုတဲ့သဘောပါပဲသူ့လိုယူဆမျိုးကလူတိုင်းမှာရှိကောင်းမှအရှိမှဖြစ်ပေမဲ့တေချာတာကတော့အားလုံးခုလိုမျိုးစုပေါင်းရံမုံငွေရှာဖွေခြင်းအဖြစ်ကိုယ့်လောက်ကံမကောင်းတဲ့သူတွေအကူအညီလိုအပ်နေသူတွေရဲ့ဘဝတွေနည်းနည်းတော့ထူးခြားပြီးတော့တိုးတက်ပြောင်းလဲသွားမှာဖြစ်ပါတယ
အခုဆက်လက်ပြီးသတင်းချင်းချုပ်ကိုကြီးညာပါမယ်ရှင်။ရခိုင်ပြည်နယ်ကမြို့နယ်တချို့မှာပြီးခဲ့တဲ့သတင်းပတ်ကငါစတင်ဖြစ်ပွားခဲ့တဲ့လူမျိုးစုအချင်းချင်းကြားပဋိပက္ခတွေဟာနောက်ထပ်မြို့နယ်တွေစီကိုပြန့်နှံ့ဖြစ်ပွားနေပြီးတော့ကြာသာပတေးနေ့ကကြောက်တော်နဲ့ရသေးတောင်မြို့နယ်မှာမိရှုအကြမ်းဖက်တိုက်ခိုက်တာတွေဖြစ်ပွားခဲ့ပါတယ်။ဖြစ်ရတဲ့အတွင်းလူအသေးပြောက်အထိရှိခဲ့ပြီးတ
ဒီကနေ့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 
ဒီနှစ်အရွယ်မှာအော်တိုဘားလ25ရက်နေ့ကကွယ်လွန်သွားခဲ့ပါပြီ။သူဟာရွေးကောက်ခံဖားစားပါလာအစိုးရကိုအာဏာသိမ်းယူခဲ့တဲ့တော်လိုင်းရေးကောင်စီမှာအဓိကခေါင်းဆောင်တဦးအဖြစ်ပါဝင်ခဲ့သူဖြစ်သလိုကွယ်လွန်သူဗိုလ်ချုပ်ကြီးဟောင်းနေဝင်းရဲ့အနီးကလူတဦးလည်းဖြစ်ခဲ့သူပါ။နောက်ပိုင်းမှာတော့စစ်မှုထမ်းအဖြစ်ကနေရက်ဆက်ခံခဲ့ရပြီး1998ခုနှစ်မှာအန်အေဒီပါတီကိုစပြီးတော့ထူထောင
ပြင်ဆင်နေကြပါပြီ။အစ်အယ်အာရာဘွဲတော်ဟာတမန်တော်အိဗရာဟင်ကဖျားသခင်စီမှာသူပေးထားခဲ့တဲ့ဂရုတိုင်တားပြစ်သူအစ်စမိုင်းကိုဆက်လို့ပေးရလို့တဲ့စိတ်ဆန္ဒကိုဂုဏ်ပြုပြီးတော့ကမ္ဘာတဝန်းမွတ်စလင်တွေကဆက်လို့ပေးရခြင်းအထိတ်အမှတ်စီရင်ခြင်းပါတယ်ပွဲတော်ဖြစ်ပါတယ်နှစ်စဉ်ဒီအစ်ပွဲတော်အတွက်နွားစိတ်ကလအုံနဲ့တိုးရီပါဝင်တရိစ္ဆာန်တွေကိုစတင်စီရင်ကြပါတယ်ရှင
ဒီကိစ္စကိုအခုပြောရတော့ဟာအစ္စလာမ်ဘာသာဝင်တွေအတွက်အဓိကအရေးပါတဲ့ကိစ္စရာကြီးတစ်ခုဖြစ်ပြီးတော့ကိုယ်ွယ်ချင်းဆံရမှာအမြင့်မားဆုံးအဖြစ်လှုပ်ဆောင်တာပဲဖြစ်ပါတယ်။ စီးရီးယားနိုင်ငံမှာအစ်အယ်ဒါအာရာပွဲတော်ကာလအတွင်းအပြစ်ခတ်ရက်စဲထားမယ်လို့စီးရီးယားစစ်တပ်ကရောတဘုံတွေဘက်ကပါကြေညာထားပါတယ်။တောက်ကြာနေ့မနေ့ကနေ့တနင်္လာနေ့အထိအပြစ်ခတ်ရက်စဲထားမယ်လို့အစိုးရစစ်တပ်ကကြေညာပေးမယ်တဘုံတွေကတိုက်ခိုက်လာရင်ပြန်တိုက်မယ်လို့ပြောသလိုတဘုံတွေဘက်ကလည်းအလားတူပြောဆိုထားပါတယ်ရှင်။ အမေရိကန်သမ္မတရွေးကောက်ပွဲကျင်းပမဲ့နိုဝင်ဘာလ6ရက်နေ့နေ့ကလာတဲ့အများသမ္မတဘာရက်အိုဘားမားနဲ့ရီပပ်ဘလီကန်သမ္မတလောင်းမစ်ရွမ်နီတို့ဟာဘသူ့ဘက်မဲပေးမယ်ဆိုတာအခုချိန်ထိအတိအကျမထွက်သေးတဲ့ပြည်နယ်တွေမှာအပြင်းထန်မဲဆွယ်စည်းရုံးနေကြပါတယ်။မက်ဆန္ဒရှင်တွေရဲ့အခုချိန်ထိထောက်ခံမှုမတည်မငြိမ်ဖြစ်နေတာမို့ဆုံးဖြတ်ချက်မကျသေးတဲ့မဲတွေသမ္မတလောင်းနှုတ်အုပ်အတ
VOA TV ဒရင်တော်အစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုမနက်ပိုင်းပြင်ညပိုင်းမှာပါထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေရှင်ရှင်လန်းချမ်းမြေနေကြပါစေခင်ဗျာ